ကြာခင်မှာပူပြင်းမှုတွေကိုယူဆောင်လာမဲ့နေရာတွေကိုရောက်လာတော့မှာနော်ဒီလိုနေရာတွေရောက်လာတဲ့အခါမှာအရေးပြပြဿနာမျိုးစုံကိုခန်းစားရနိုင်ပါတယ်ဒီလိုခန်းစားရတဲ့အရေးပြပြဿနာတွေထဲကမှအပြည့်များတဲ့အရေးပြပြဿနာတစ်ခုကတော့မိတ်ထွက်တာပါကဲဒီတစ်ခေါက်တော့မိတ်တွေထွက်လာတဲ့အခါမှာတတဖို့ပတ်စံမကုန်မဲ့အိမ်တွင်းနီလန်းလေးတွေကိုပြပြမှာဖြစ်ပါတယ်ရှင်မိတ်ဆိုတာအရေးပြားပေါ်မှာထွက်တတ်တဲ့အဖုအပိတ်လေးတွေပါမိတ်တွေကရှားပြီးကုန်းမိရင်စပြင်းပြင်းနဲ့နေရထိုင်ရတာတော်တော်လေးကိုခံရခတ်ပါတယ်မိတ်တွေကခန္ဓာကိုယ်ရဲ့နေရာအနက်မှာပေါက်နိုင်ပါတယ်အထူးသဖြင့်ချွေအများဆုံးအောင်းတဲ့နေရာတွေဖြစ်တဲ့ကြောကုန်းလဲပင်ပေါင်ချံနဲ့ဂျိုင်းကြားတွေမှာမိတ်အများဆုံးထွက်တတ်ပါတယ်မိတ်တွေတတစေဖို့အခုပြပြမဲ့နီလန်းလေးတွေနဲ့အိမ်မှာပဲလိုက်လုပ်ကြည့်လိုက်ပါနော်မိတ်ထွက်နေချိန်မှာရေအေးအေးလေးနဲ့တနေ့ကို2ကြိမ်ရေချိုးပေးတာကမိတ်ပြောက်စေမဲ့နီလန်းတစ်ခုပါ။အော်ကန်စင်းဝိုးတွေထဲမှာထည့်ထားတဲ့ရေအေးအေးလေးနဲ့ရေချိုးပေးတာကလည်းမိတ်ပြောက်စေမဲ့နီလန်းပါနော်။မြမရိုးရအမွေနှစ်တစ်ခုဖြစ်တဲ့တနခါကိုရေကျဲလေးသွေးပြီးလိမ့်ပေးတာကလည်းမိတ်တတစီတယ်လို့ဆိုကြပါတယ်။တနခါလိမ့်တာကမိတ်ပြောက်စေတယ်ဆိုတော့တိကျတဲ့လေးလာချက်တော့မရှိသေးပေမဲ့လင်းကြည့်ရလဲကိုယ့်အတွက်အကျိုးမရောက်တာမို့လို့စမ်းကြည့်စီခြင်းပါတယ်။ကရမကလည်းတနခါလိုပဲတီကြတဲ့လေးလာချက်တော့မရှိသေးပေမဲ့အေးတဲ့ရှိတဲ့အတွက်လိမ့်လိုက်ရင်ရတာတတပြီးအေးလေးနဲ့နေလို့ကောင်းမှာအမှန်ပါကရမကိုအရင်ကြက်ကြက်လေးသွေးပြီးမိတ်တွေပေါ်မှာတစ်နေ့2ကြိမ်ကနေ4ကြိမ်လောက်လိမ့်မိပါရှင်မိတ်တတစေမဲ့နောက်ထပ်နီလန်တစ်ခုကမိတ်တွေပေါက်နေတဲ့နေရာကိုအဝိစာတက်တန့်လေးမှာရေအေးလေးဆွတ်ပြီးပဲဖြစ်ဖြစ်ကပ်ပေးလို့ရပါတယ်တခုရှိတာကအကြာကြီးမကပ်မိဖို့တော့တတိထားပါမယ်ချွေးထွက်တာကမိတ်တွေကိုပို့ပြီးတော့ဆိုးစေပါတယ်။ဒါကြောင့်ချွေးဆုပ်ပြီးလေဝင်လေထွက်ကောင်းစေမယ်။ချီတက်ပွပွလေးတွေကိုဝတ်ပေးတာကလည်းမိတ်တတစေမယ်နီလန်ကောင်းတစ်ခုပါပဲ။ရှားဆောင်လက်ပတ်ရဲ့ဂျယ်လီသားလေးကိုကြိတ်ချပြီးအရေးပြားပေါ်မှာလိမ့်မိတာကလည်းမိတ်တွေကိုတတစေပါတယ်။မိတ်တတစေမဲ့နောက်ဆုံးနီလန်တစ်ခုကတော့အေးတဲ့ပတ်ဝန်းကျင်မှာနေထိုင်တာပါပဲလေအေးလေးနဲ့နေပေးတာဒါမှမဟုတ်ပန်ကအဲဂိုနိုနဲ့အေးခံတာရက်ခတ်တာတွေလုပ်ပေးလို့ရပါတယ်ချုပ်ပြောရရင်တော့အဓိကကအပူဒဏ်ရှောင်ပြီးခန္ဓာကိုယ်ကိုအေးမြစီရမှာပါတနိုင်သမျှအရေးထဲမှာပဲနေပါအပြင်ထွက်တဲ့အခါမှာအဆောင်ကတစ်ခုခုယူသွားပါအနက်ရောင်အဝတ်စားတွေကတော့အပူဆုံးနိုင်လို့တနိုင်သမျှရှောင်ပေးပါနော်ခြိတဲ့အေးရလေးတွေကိုပဲဝတ်ပေးပါအဲကွန်ပန်ကရှိတဲ့အခန်းမှာအိပ်ပါပူပြင်းတဲ့ရာသီတွေမှာညဘက်ရေချိုးပြီးမှအိပ်တာကပိုပြီးတော့ကောင်းပါတယ်အစားအသောက်တွေထဲမှာအပူအဆက်အငန်လျှော့ပြီးရေခဲရေရှောင်ရပါပြီရှင်မိတ်ကပြင်းထန်တဲ့အရေးပြပြဿနာမဟုတ်ပေမဲ့နေရထိုင်ရတာအတော်လေးကိုမတက်မတာဖြစ်စေနိုင်ပါတယ်ဒါကြောင့်ပူပြင်းတဲ့နေရာဒီမှာမိတ်မထွက်အောင်ကြိုတင်ကာကွယ်ဂရုစိုက်သင့်ပါတယ်နော်ကျမတို့ channel လေးကိုလည်း subscribe လေးလုပ်ထားပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်လို့ပြောရင်ဗီဒီယိုလေးကိုညီကုန်းချုပ်ပြစေရှင်